me from the Bible alone that I am bound to keep Sunday holy. There is no such law in the Bible. It is a law of the Holy Catholic Church alone. The Bible says, "Remember the Sabbath day to keep it holy." The Catholic Church says, "No, by my divine power I abolish the Sabbath day and command you to keep holy the first day of the week." And lo, the entire civilized world bows down in a reverent obedience to the command of the Holy Catholic Church. T. N. Wright, CSSR, in a lecture at Hartford, Kansas, February 18th, 1884. The Catholic Church for over 1,000 years before the existence of a Protestant, by virtue of her divine mission, changed the day from Saturday to Sunday. The Catholic Mirror, September 23rd, 1893. Question: which is the Sabbath day? Answer: Saturday is the Sabbath day. Question: why do we observe Sunday instead of Saturday? Answer: we observe Sunday instead of Saturday because the Catholic Church in the Council of Laodicea, AD 336, transferred the solemnity from Saturday to Sunday. Peter Geierman, The Convert's Catechism of Catholic Doctrine, 2nd edition, 1910, page 50. Question: have you any other way of proving that the Church has power to institute festivals of precept? Answer: had she not such power, she could not have done that in which all modern religionists agree with her. She could not have substituted the observance of Sunday, the first day of the week, for the observance of Saturday, the seventh day, a change for which there is no scriptural authority. Stephen Keenan, A Doctrinal Catechism, page 174. There is but one church on the face of the earth which has the power, or claims power, to make laws binding on the conscience, binding before God, binding under penalty of hellfire. For instance, the institution of Sunday. What right has any other church to keep this day? You answer by virtue of the third commandment. The papacy changed the fourth commandment and called it the third, which says, "Remember that thou keep holy the Sabbath day." But Sunday is not the Sabbath. Any schoolboy knows that. Sunday is the first day of the week. I have repeatedly offered $1,000 to anyone who will prove by the Bible alone that Sunday is keep, and no one has called for the money. It was the Holy Catholic Church that changed the day of rest from Saturday, the seventh day, to Sunday, the first day of the week. T. N. Wright, CSSR, in a lecture delivered in 1893. General Atatama attention ne kama luri tonde ne ovada kaingana bada yiga tene ye ji da ha phaya tkeနှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုလေ့လာဖို့လိုတယ်အခုပြောမဲ့ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့ဆင်ခြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်法利赛哈အကျင့်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါ
Ematan a chin gowned, being saying some of Zia, a dear a yuet, she the miracle, say put the pope be. Mayogi said down she and the down be. A gong low, a uti do a dile tede. A chin the yanet but the beedo, Bama, Piosia, Mashila on go, be some dot to the opposite. The young Johansa, a candito, and a dico chile kama. Judah lu tema, Eddie Lau Jin like that, right? Jan Sago. Pinya teacher, Anagati Jango, Imodan Johnson there, right? Judah Luri a tema, a yashipete. Judah Luri a long tema. Jansa net, but the lion, Jansa that. Jansa tea, let to let Jin like that to chete, right? Judah lu tema, ya two Gile Boko chete. Eddie Lau a Jin, Gaune Boko. Luga Kandi Sashi and a Sunday Mara Babiole. Conayama, Nayet Asashane. The Bako Nayet Asashane. Osa Shitamiago, Sabo the Potere. The Yako Donje, Bimandoma, Babida Sudan. The Rojaya met Jensen, the Amyajive. The Rubiore at Dine at the gate, Jen and let to chete. The Tamalo threw a jenha, a lot gondale sura. General Gide Akama, Judah Ludiga, Imadama, Yongji Leza Kanyade Ati Pite Sura, Tama Jansa Tema Ati Lin General Tuyabale. Dilo a Jen Gaune Boko Pipe me, the King Yeshuga Babiole Sura. Martin the Sato and a don sene doma, Moy so a mew. They know the Apin the Yema, a bear to Lona Jamini. Dilo a Jen Gaune me. Nayega Malobu, they in a ye jayama pite sura, general tuyal. The young Farishe a genla, Farishe, Josa Ato Mulaune, Gangi Yapo Malolabu. Farishe, Pinya de ya, Pinya teacher, and Naka teacher, shit the Miago, Jenna. Ubo sound a loud of Yoman in it. Ubo the coot have a sound am home. Pinya teacher and Naka teacher, my shit of Yado, Pinya a gong longo, chin door to chete. Tabi me Yeshu Pure Hare, no? Getting Chimaya Bude. Tazamlo, then gently a gent, then sounded a Ubo Locaro. Farisheria, being now being the Lupium. Hello, the King Yeshu got not have your Havare, Mother Kajinga and Yenasema. Babiole Suro. Then do gendo a genti, Farishe doni, jam usea do gendo a gente, Maloma darling. Then do the Gangan Nangando do, Mawayaja, who na a man so e. Credoa, Tamadia Piteno, the truth. Tamadia so Yeshuma Veshide. Pinyat the Yama Mashiu. Pinyat the Jamale Mashiu. Tamahom Janga, a Mantaya look coy. Credoha. Tamadaya Pite. That's a man the Yane a session the Farishe getting Chimia. Dima Biotabare Na a man so e Tamadaya Ba a man so rade. A coup Camaro Jenny de a Jenny hare. Jump you say a Farishe Shuda Bada y gone zombie. Pinyati and Nagati Jansi the Miago, Jenny de Duri. Jin needed a gente, Kamaya a jinha, long on down on Majinayan. They have gone in Yabu of Yore. As a gong in Nango, Farishe, my Yabusra at this time. As a they have gone in Nango, Yapoya dread, Farishe long down on. Be so on, Dayu, Jin and daughter people lore. Dine, the Modia wandered to our dread. Jimpo Mabiovan, Payajam, a bump man on Madanambu. Pinya do Tavian at the Seton Chetam, a Lomayabu. Pinya di Janet, Nagati Jama Shide, Payake, Pinya Dorama, a gong a sematibu suye. Beni nema Mapianabu. Beni nema gongi, Yapo Yandre, Mapianabu. Jansaga di lo, Shishin Mabiotava, they charge Sentin Ziba. They just send I a mystery, Nale the Bob of my pity. And a Jamulo, General Erilum, you, Magina man,
ဖယားသခင်ကတည်တဲ့အတွက်ဖယားသခင်ကကျွန်တော်တို့ကိုယေရှုပြုဖို့ယေရှုခရစ်တော်အပြင်ဤလောကကြွလာတယ်ယေရှုခရစ်တော်ဟာယေရှုပြုဖို့ဤလောကလာတာဖြစ်တယ်ဒါကြောင့်မလို့ယောဟန်ကျမ်းအခန်းကြီး3ကြည့်တဲ့အခါမှာနီကောဒင်ကိုသခင်ယေရှုခရစ်တော်ဖယားကကယ်တင်ခြင်းကောင်းပြန်ပြီးတော့ရှင်းပြထားတာတွေ့ရပါတယ်ယောဟန်ကျမ်းအခန်းကြီး3မှာနီကောဒင်ကဖာရိရှဲကခရစ်တော်စီကိုလာပြီးတော့ခရစ်တော်ပြုတဲ့နမိတ်လက္ခဏာတွေကိုအော်တယ်ဒါရိုးရိုးတာမန်တော့မဟုတ်ဘူးဘာဖြစ်လို့လဲဆိုယေရှုလိုလုံနိုင်တဲ့သူတယောက်မှမတွေ့ဘူးယေရှုတပါးပဲဒီလိုလုပ်တယ်ဆိုတော့နှလုံးသားတော်တော်ကောင်းတဲ့နီကောဒင်ကယေရှုခရစ်တော်စီကိုလာတယ်ဆိုတာယောဟန်ကျမ်းအခန်းကြီး3အငယ်1ကနေစဖတ်ကြည့်ပါဘယ်အချိန်လာလဲဆိုညအချိန်လာဘာကြောင့်ညအချိန်လာတယ်လဲဖာရိရှဲတွေမြောက်များစွာယေဘရဟိမြောက်များစွာကယေရှုကိုဆန့်ကျင်နေတယ်ယေရှုကိုတိုက်ခိုက်နေတဲ့အချိန်မှာနီကောဒင်ကယေရှုစီကိုလာတယ်ဆိုတော့အပြစ်တင်ခံရမှာသူများအပြောခံရမှာဒါကိုမကြိုက်ဒါကြောင့်မလို့သူများတွေမမြင်တဲ့မသိတဲ့ညအချိန်မှာယေရှုစီကိုတိတ်ကလေးလာပြီးယေရှုကိုချီးမွမ်းတယ်ယေရှုကိုချီးမွမ်းတဲ့အတွက်ယေရှုကဟုတ်တယ်မင်းသိတော်တယ်လို့ယေရှုမပြောဘူးအငယ်3မှာယေရှုကဒုတိယမွေးခြင်းကိုမခံတော်သူမိဒီကဖျားသခင်ဤနိုင်ငံတော်မမြင်ရဘူးငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏အကျင့်သိကောင်းတဲ့ဖာရိရှဲကောင်းကင်လုံးဝမရောက်ဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ထာဝရအသက်ရဖို့ကဒုတိယမွေးခြင်းခံရမယ်အဲ့တော့ဒုတိယမွေးခြင်းသိအရေးကြီးတာဖြစ်တယ်ကဲတင်ချင်းရဖို့သိအရေးကြီးတာဖြစ်တယ်ကျွန်တော်တို့အမေအဖေကနေမွေးလိုက်တဲ့မွေးခြင်းဟာဇာတိမွေးခြင်းဖြစ်တယ်ပထမမွေးခြင်းကအပြစ်သားအနေနဲ့မွေးလာတာဖြစ်တယ်ဒါကြောင့်တည်ရင်လည်းရဲသွားရမယ်ဒါကြောင့်ကျွန်တော်တို့ပြောင်းလဲဖို့လိုတယ်ဒုတိယမွေးခြင်းခံဖို့လိုတယ်အဲ့တော့ဒုတိယမွေးခြင်းအကြောင်းကိုယေရှုကပြောတဲ့အခါမှာကျမ်းတက်ဖြစ်ပေမဲ့နော်ဖခင်ရဲ့ပြည့်ညတ်တွေကိုသိလိုက်နာပေမဲ့ယေရှုပြောတဲ့ဝိညာဉ်အရာကိုနားမလည်ဒီကနေ့ပြည့်ညတ်တရားကိုစူးစမ်းအားထုတ်ကျင့်ကြံတဲ့ဘာသာရေးကောင်းဆောင်တဲ့ဝိညာဉ်အရာကိုလုံးဝနားမလည်ပြည့်ညတ်ကိုပဲကြိုက်တယ်ခရစ်တော်ရဲ့ဝိညာဉ်နဲ့ပြောချင်တဲ့ဝိညာဉ်ရေးရာကိုသဘောမပေါက်ဘူးစာဒမဏကလည်းသဘောပေါက်ဖို့အလိုမရှိပါဘူးနေကောအခန်းကြီးလေးအငယ်လေးမှာဖတ်တဲ့အခါမှာလူတွေကယ်တင်ခြင်းရဖို့လုံးဝစာဒန်အလိုမရှိဘူးဒါကြောင့်ကဘာမှာရှိတဲ့လူတွေရဲ့ဉာဏ်မျက်စိကိုစာဒန်ကောင်းကောင်းဖုံးကွယ်ထားတယ်ဆိုတာကျမ်းစာထဲမှာအတီးလေးပြောထားတယ်ချစ်စွာသောမိတ်ဆွေသင်ရဲ့အသက်တာကိုသင်ကယ်တင်ခြင်းတကယ်လိုချင်သလားကောင်းကင်ဘုံကိုသင်တကယ်ရောက်လိုသလားဝတ်ကြည်တန်းကြည်ပဲပြည့်ညတ်ကိုကျင့်တော်သူမဟုတ်ပဲနဲ့တကယ်ဖျားပြင်စင်တဲ့ကယ်တင်ခြင်းကိုခံစားချင်တယ်ဆိုရင်သင်ဟာလိုက်ရှာဖို့လိုတယ်ဒီမှာနီကောဒင်ကယေရှုစီလာတော့ယေရှုပြောပြတယ်ဒုတိယမွေးခြင်းမခံရင်ကယ်တင်ခြင်းမရဘူးကောင်းကင်နိုင်ငံကိုမရောက်ဘူးလို့ယေရှုခရစ်တော်ဖခင်ကပြတ်သားပြောပါတယ်ဒီအခါမှာနီကောဒင်လုံးဝနားမလည်ဘူးဘာလို့လဲဆိုစာတန်ကဉာဏ်မျက်စိကိုဖုံးကွယ်ထားတယ်လေအဲ့ဒါကြောင့်သူသဘောမပေါက်ဘူးဒါနဲ့ယေရှုခရစ်တော်ဖခင်ကကျမ်းစာဓမ္မဟောင်းသိကျွမ်းကျင်တဲ့နီကောဒင်ကိုဓမ္မဟောင်းကျမ်းနဲ့ပဲပြောပြတယ်ယောဟန်အခန်းကြီး3အငယ်14မှာမောရှေသည်တော၌မွေကိုမြှောက်ထားတဲ့ကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်ဓမ္မဟောင်းကာလတုန်းကမောရှေခေတ်ဣသရေလလူမျိုးတွေဂျုံဘဝကနေဖျားကယ်လွှတ်လိုက်တဲ့အခါမှာဂျေဇုတော်မချီးမွမ်းပဲနဲ့ညီးတွားတယ်ဖျားကိုအပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ဒီခါမှာဘုရားသခင်ကမီးမွေအများကြီးစေလွှတ်ပေးလိုက်တယ်မွေကြိုက်တဲ့အတွက်အစိတ်တွေတက်ပြီးတော့တေတဲ့လူကတေတယ်ခရီးမသွားနိုင်တော့ဘူးဒီအခါမှာမောရှေကဘုရားသခင်အသနာခံဆုတောင်းပြီးတော့ဘုရားသခင်ပြောတယ်ကြေးဝါနဲ့မွေအယုတ်ကိုလုံးပြီးရင်တိုင်ပေါ်မှာမြောက်ထားပါအဲ့ဒီတိုင်ပေါ်မှာမြောက်ထားတဲ့ကြေးဝါမွေရုပ်ကိုကြည့်မြင်တဲ့သူဟာအစိတ်ပြေးမယ်ဒါကြောင့်ဘုရားသခင်ကမောရှေကိုဘယ်လိုလုပ်ဖို့ပြောလဲဆိုတော့တိုင်ပေါ်မှာမြောက်ထားတဲ့ကြေးဝါမွေရုပ်ကိုကြည့်မြင်တဲ့သူဟာအစိတ်ပြေးမယ်ဒါကြောင့်ဘုရားသခင်က
ဒါနဲ့မောရှေကမွေအယုတ်ကိုလှုပ်ပြီးတော့ဘုရားစကားကိုနားထောင်ပြီးတစ်တိုင်ပေါ်မှာမွေအယုတ်ကိုမြောက်ထားပါတယ်ဣသရေလလူမျိုးတချို့လူတွေကယုံတဲ့အတွက်ကြည်ကြတယ်ကြည်ယုံလေးနဲ့အစိတ်ပြေသွားတယ်ဆေးတစ်ချက်မှထိုးเสียမလို့ဆေးတစ်လုံးမှတောက်เสียမလို့ဘုရားကမွေကိုလည်းမဖယ်ပေးဘူးဆေးလည်းမကုပေးဘူးကြေးဝါမွေရုပ်ကလေးနဲ့ပဲဘုရားသခင်ဣသရေလလူမျိုးကိုကယ်တယ်လွယ်လွယ်လေးပဲတိုင်ပေါ်မှာမြောက်ထားတဲ့အဲ့ဒီမွေအယုတ်ကလေးကိုကြည့်ရတာလွယ်ကလေးပဲကြည့်လိုက်ရုံပဲဒါပေမဲ့လေဘင်းခိုင်မာတဲ့ဣသရေလလူမျိုးတော်တော်များများကမကြည့်ဘူးလို့ဟေဒီဩဝါဒကျမ်းမှာအဲ့လိုပြောထားတယ်ဒါကြောင့်မလို့ကျွန်တော်တို့ကယ်တင်ခြင်းဆိုတာအရန်လွယ်ပါတယ်ဘာကြောင့်လဲဆိုရင်ဘုရားသခင်ကိုယ်တိုင်ကယေရှုခရစ်တော်အနေနဲ့လာကယ်တဲ့အတွက်အရန်ကိုလွယ်တာဖြစ်ပါတယ်ဒီမှာဖတ်ကြည့်ပါအငယ်14-15မောရှိသည်တော၌မွေကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ရမည်အကြောင်းတည်းမောရှိကြေးဝါမွေရုပ်ကိုမြောက်ထားတာဟာယေရှုရဲ့အရေးဖြစ်တယ်အဲ့ဒီအရေးကိုကြည့်တဲ့သူကခန္ဓာအစိတ်ပြေသွားတယ်ဒီကနေ့ခရစ်တော်ဖခင်အစစ်ကကျွန်တော်တို့အတွက်လက်ဝါးကားတဲ့ပုံမှာအသေးခံပေးပြီးပြီဖြစ်တယ်အဲ့ဒီသားတော်ကိုယုံကြည်တာနဲ့သားတော်ယေရှုခရစ်တော်ကိုယုံကြည်တာနဲ့ပျက်စီးခြင်းမရောက်တော့ဘူးတဲ့ငရဲမသွားတော့ဘူးထာဝရအသက်ကိုရမှာဖြစ်တယ်ချစ်တော်မိတ်ဆွေသင်ဟာထာဝရအသက်ကယ်တင်ခြင်းအပြစ်လွတ်ခြင်းကိုတကယ်ခံစားခြင်းရင်လက်ဝါးကားတဲ့ပုံမှာသင်အတွက်မြောက်ထားတဲ့အသေးခံတဲ့ယေရှုခရစ်တော်ဘုရားကိုလက်ခံပါဒါဟာသခင်ယေရှုခရစ်တော်ဘုရားနိကောဒေကိုပြောနေတဲ့ကယ်တင်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကောင်းကင်ရောက်ဖို့ရန်အတွက်ပြည့်ညတ်တရားအကျင့်တရားဥပုပ်နေ့အားဖြင့်မရဘူးယေရှုခရစ်တော်အားဖြင့်သာရတာဖြစ်တယ်ဆိုတာယေရှုဒီမှာတိတိကျကျသွန်သင်ပါတယ်ယောဟန်ကျမ်းအခန်းကြီး3အငယ်18လောက်အထိခရစ်တော်ဘုရားကဒုတိယမွေးခြင်းနိကောဒေဟာကယ်တင်ခြင်းလိုတဲ့ဆိုတဲ့အကြောင်းကိုစက်တိုက်သွန်သင်ဝေငှသွားတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်လူလုံးလို့မရပါဘူးတမန်တော်ရှင်ပေါလုကလည်းဖာရိရှဲဖြစ်တယ်ဖိလိပ္ပိကျမ်းအခန်းကြီး3ကနေပြီးအခန်းကြီး3အငယ်9ကနေပြီးတော့မှကြည့်လိုက်ပါငါသည်8ရက်မြောက်သောနေ့၌အယေဖြားသီးခြင်းကိုခံရ၏ဣသရေလအမျိုးဗိညမိန်အနွယ်ဖြစ်၏ဟေပြဲလူမှဆင်းသက်သောဟေပြဲလူစစ်ဖြစ်၏တရားအားဖြင့်ဖာရိရှဲဖြစ်၏ရှင်ပေါလုဟာတကယ်ဖာရိရှဲစစ်ဖြစ်တယ်ဖာရိရှဲစစ်ဖြစ်တဲ့တမန်တော်ရှင်ပေါလုကကိုကျင့်တရားအားဖြင့်ကယ်တင်ခြင်းမရဘူးဆိုတာသူအခိုင်အမာပြောပါတယ်ဥပုပ်နေ့စောင့်သလားတော့မင်းမနေတော့နဲ့ဖာရိရှဲတွေယူဒလူတို့မှာအကြီးဆုံးသောဘာသာရေးကောင်းဆောင်လေဒီလောက်ကျင့်နိုင်တဲ့ပုဂ္ဂိုလ်လေပြညတ်တရားအားဖြင့်ကယ်တင်ခြင်းမရဘူးလို့အများကြီးသူပြောထားပါလေဂလာတိကျမ်းအခန်းကြီးနဲ့အငယ်15မှာလူတို့သည်ပြညတ်တရား၏အကျင့်အားဖြင့်ဖြောင့်မတ်ရာသို့မရောက်ဘူးတဲ့ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ဖြောင့်မတ်ကြသည်ဒီမှာကြည့်ပါအဲ့တော့ကိုကျွန်တော်နားလည်ဖို့လိုတယ်ခုနဖိလိပ္ပိဩဝါဒကျမ်းမှာရှင်ပေါလုပြောတဲ့အရာလေးကိုနည်းနည်းပြန်ဆင်ခြင်ရအောင်သူဟာဘာသာရေးမှာဘလောက်ထိစိတ်အားကြီးလဲဆိုရင်အပြစ်တင်စရာမရှိဘူးတဲ့လုံးဝအပြစ်တင်စရာမရှိတော့အောင်ကိုပြည့်ညတ်တရားကျင့်နိုင်တော်သူဖြစ်တယ်ဒီလောက်ကိုကျင့်တရားကောင်းတယ်ဒီလောက်အထိတောင်သူ့ရဲ့အသက်တာထဲမှာပြည့်ညတ်တရားကိုလိုက်နာနိုင်ပေမဲ့အဲ့ဒီပြည့်ညတ်တရားဟာသူ့ကိုမကယ်ဘူးဆိုတာသူဒီမှာသေချာသက်သေခံပါတယ်တမန်တော်ရှင်ပေါလုရေးတဲ့ဩဝါဒကျမ်းတွေအများကြီးကိုဖတ်ပါ
ပိညတ်တော်ကြောင့်ဥပုပ်ကြောင့်ကယ်တင်ခြင်းရတယ်ဆိုတာတခါမှမရေးဘူးတခါမှမတွင်တင်ထားဘူးနောက်ဆုံးတော့သူပါပြောတယ်လေသခင်ယေရှုကိုတည်သောပညာသာအမြတ်ဆုံးဖြစ်တယ်အငယ်30မှာခတ်သိမ်းသောအရာဟာအရှုံးကဲ့သို့ငါမှတ်လိုက်ပြီဘယ်လောက်အထိအရှုံးထိမှတ်လိုက်တယ်လဲဆိုတော့သေခြင်းကိုအောင်မြင်တဲ့ခရစ်တော်ဖရာသခင်ကိုသူရတဲ့အခါသူလက်ခံတဲ့အခါမှာသူအသက်တာမှာအင်မတန်ဝမ်းမြောက်တယ်ဒါကြောင့်သူဘာသက်သေခံလဲဆိုတော့ပိညတ်တရားအပြင်ရသောကိုဤဖြောင့်မတ်ခြင်းကိုမကိုးစားပဲပိညတ်တော်ကြောင့်လူရှိမှရတဲ့ယူဒဘာသာရဲ့ဘွဲဖာရိရှဲအဲ့ဒါကိုသူအာမကုန်ဘာလို့လဲဆိုတော့ယောမ3အငယ်30မှာဖြောင့်မတ်တော်သူမရှိတရားမှမရှိလို့ပြောတယ်ဘယ်လောက်ကျင့်နိုင်ရင်လဲမဖြောင့်မတ်ဘူးဖယားသခင်ရှိမှ perfect ဘယ်သူမှမစုံနိုင်ဘူးအဲ့ဒါကြောင့်အဲ့ဒီနီးအပြင်ကောင်းကင်မရောက်ဒါကြောင့်ဒီနီးကိုသူလုံးဝအာမကိုဘူးမကိုးစားဘူးလို့ကျမ်းစာပြောတယ်ရှင်းရှင်းလေးပဲရှင်ပေါလုကိုကျွန်တော်ဆရာလုပ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်ကသူ့ကိုဖယားကဂျေဇုတော်ကာလမှာဂျေဇုတော်ကယ်တင်ခြင်းကိုဖွင့်ပြတာဖြစ်တယ်အဲ့တော့သူပါပြောလေအောက်ပိုင်းမှာခရစ်တော်ကိုယုံကြည်၍ရသောဖြောင့်မတ်ခြင်းတည်းဟူသောယုံကြည်ခြင်းအတွက်ကြောင့်ဖယားသခင်ပေးတော်မူသောဖြောင့်မတ်ခြင်းကိုကိုးစားတယ်လို့ပြောတယ်အဲကြောင့်မလို့သင်ရဲ့အသက်တာမှာကောင်းကင်ရောက်ခြင်းနဲ့ကယ်တင်ခြင်းကိုရောက်ခြင်းနဲ့သင်ရဲ့ဝိညာဉ်နောင်တမလို့မှာဖယားပြင်ဆင်တဲ့အိမ်တော်ကိုတကယ်ရောက်ခြင်းနဲ့ဆိုရင်ယေရှုခရစ်တော်အပြင်ဖယားပေးသောဖြောင့်မတ်ခြင်းကိုသင်လက်ခံဖို့လိုတယ်တမန်တော်ရှင်ပေါလုကအဲ့ဒါကိုသူလက်ခံတယ်အတွက်သူနောက်ဆုံးတော့ဗာသက်သေခံတယ်ကယ်တင်ခြင်းကယေရှုခရစ်တော်အပြင်ပဲအိဖက်အကန့်ကြီးနဲ့အငယ်ရှုမှာယုံကြည်သောအပြင်ဂျေစုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ဥပုပ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးပိညတ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးဘာသာရေးလိုက်စားသောကြောင့်ရောက်တယ်မပြောဘူးဂျေစုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ချစ်တော်မိတ်ဆွေခရစ်တော်ဖခင်ကိုအကျွမ်းမဲ့ကိုးစားပါခရစ်တော်သာကျွန်တော်ရဲ့ဖြောင့်မတ်ခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်ရဲ့ဆုံးရင်ခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်အပယ်ငရဲကနေလုံးဝလွတ်မြောက်ပြီးကောင်းကင်နိုင်ငံကိုပို့ဆောင်နိုင်သောတဆူတည်သောဖခင်ဖြစ်တယ်ဒီအရာကိုအလေးနဲ့ထားပြီးတော့မိတ်ဆွေရဲ့တက်တာမှာဆင်ခြင်ပြီးဒုထောက်ပြီးသခင်ယေရှုခရစ်တော်ကယ်တင်ရှင်ဖြစ်လက်ခံပါဂိုင်းကနဘာသာရေးအယူဝါဒဟာကျွန်တော်တို့ကိုကယ်တင်ခြင်းမပေးပါဘူးကျွန်တော်တို့ကအာမခံချက်ပေးတာဟာသခင်ယေရှုတပါးတည်းပါဒါကိုတမန်တရားကတိအလင်းဖော်ပြတဲ့အရာကိုမိတ်ဆွေအနေနဲ့ဒီကနေ့အယူဝါဒအစွဲအလန်းအားလုံးကိုဖယ်ရှားပြီးတော့မှန်သောနှလုံးသားနဲ့ခရစ်တော်ဘုရားကိုကယ်တင်ရှင်ဖြစ်လက်ခံပါလို့မေတ္တာအဖြစ်ဝင်ငှပါတယ်အားလုံးပေါ်မှာဘုရားခင်ကောင်းချီးပေးပါ Reached a critical defining moment in our story. By isolating the weekly holy day from its biblical roots, church leaders cut off the Sabbath from its source of spiritual meaning. It would become a hollow formality, a political hot potato, a test of authority, and a pawn in a centuries-long power struggle. Sunday was an attractive replacement for Sabbath because Sunday was beginning to draw to itself a certain amount of aura because of new developments in the pagan religion that made Sunday the day of worshiping the sun and thinking of the sun. I suppose it was inevitable that elements of pagan worship would find their way into Christianity. Christians were, after all, a small minority in a distinctly pagan world, a world that worshiped mythical gods, dead emperors, and the invincible sun. Historians commonly date the beginning of the Roman Empire as 31 BC. That's when Octavian defeated the forces of Antony and Cleopatra and came back to Rome to rule as the first Caesar, Caesar Augustus. And it was at that time that he shipped back to Rome 2 great obelisks. One of those he set up in the Circus Maximus. You know, it was not only that it was dedicated to the sun god, but it was also
a very visible sign that Rome had conquered Egypt, that the dedication on it said, Caesar Augustus dedicates this as a gift to the sun, but it also says, because Egypt has been conquered. And so the people who came to the Circus Maximus to watch the games could see not only this dedication to the sun, but also the realization that the Roman sun god had prevailed over the Egyptian sun god. Reports from the mid-1st century provide additional evidence of the popularity of sun worship. The notorious Emperor Nero commissioned a sculptor to create a statue nearly 115 feet tall, topped with a likeness of his own head in the style of the sun god. When Vespasian built his great amphitheater, which we call today the Colosseum, he took that enormous colossus is the ancient word for statue, that enormous colossus of Nero, changed the features on the face, and dedicated it to the sun god. Emperor Elagabalus was so devoted to his eastern sun god that he took the deity's name. He brought his god in the form of a black meteorite all the way from Syria to Rome and adopted an eastern lifestyle. And so his Eastern dress and his Eastern orgies and his Eastern behavior brought Elagabalus to grief after 4 years. And even though his god was sent back, the black stone was shipped back to Syria, that sun worship continued. The ancient historian Plutarch reports how the Roman general Pompey went to the eastern Mediterranean to deal with a problem of pirates attacking commercial shipping. This is about 50 BC. Well, he conquered the pirates, captured them, brought them back to Rome. Turns out the pirates were worshippers of Mithras, the sun god. And from those pirates, the worship of Mithras became very popular in Rome, especially among the military. I think that Roman military men would find Mithras a particularly attractive divinity. He was a warrior himself, fighting for the forces of good. It was a hierarchical religion, and one could progress from grade to grade. There were 7 grades of Mithraism, much like in an army. And thirdly, it was a religion of brotherhood and fellowship. They would meet together not only to worship their god, but to eat a meal in common. We hear about Roman soldiers having come back from the east who pray at dawn, facing the east, facing the sun. And this is when we begin to get in Rome a mention of Deus Sol Invictus. That is to say, the unconquerable sun god. Unconquerable because the night tries to conquer the sun in each 24-hour period. But at dawn, the sun has survived. The sun has vanquished the night. The importance of sun-worshipping cults in the Roman Empire is shown during the reign of Aurelian, who was